ဒီပြောတာအခုဒီနှစ်မှာယူမင်းနဲ့အာကိုကချင်းနဲ့တူတူရှိနေလို့တခြားဟာတွေကိုကောနော် control လုပ်လိုက်ရတာရှိလားဥပမာတောက်ကြတော့ပါတော့နော် you I never control you well သူနဲ့ရှိကြရကျွန်တော်ကျွန်တော်ပါလို့တော့ဘိုးတရီထားရမယ်ဘိုးဂိမ်းဥဆိုင်ရပေးရမယ်ဒါပေမဲ့သူ့ကိုနားလည်မှုအများကြီးပေးတယ်နဲ့သူအများကြီးလွတ်ပေးတယ်ဆိုတော့သူ့ကိုအုတ်ချုပ်တဲ့မိန်းမတယောက်ဖြစ်တာမဟုတ်ဘူးလဲဆိုတော့တတော်နားလည်မှုပေးတယ်ဒါပေမဲ့အများကြီးလည်းအပြင်းထွက်ခြင်းနဲ့စိတ်လည်းမရှိတော့ဘူးဆိုတော့သူနဲ့ရှင်းစိတ်ချမ်းသာနေပြီလေကျွန်တော်လည်းရှိတော့ပို့ပြီးတော့ကြောက်ပါတော့အားဒါပေါ့လေကျွန်တော်ပထမဦးဆုံးဟိုလေအဲ Happy New Year အတွက်ကိုချစ်တူပါနေတယ်ဆိုတော့ကျွန်တော်ဘွားထဲမှာတခါမှချစ်တူနဲ့ Happy New Year မပြောရသေးဘူးဆိုတော့တော်တော်ပြောဖို့ကောင်းတယ်ဟုတ်ပါပြီအားလုံးကြိုးပြီးပါဒီနေ့မှသာချစ်တူကြည့်နေတဲ့လူရှိနေရတဲ့ခဏလေးဟုတ်အရင်ပြောပါရဲကြာညီမတက် Special Day ပဲပေါ့နော်ဒီနေ့ကညီမတက်မတူတဲ့နေ့လေးဒီနေ့ပေါ့ညီမတို့နောက်တက်တကယ် Two Special Day လေးပါရှင်ဟုတ်ပြောပါရဲဒီလိုဟိုကိုချစ်တဲ့သူเนี่ยတခါမှအလောက်ကြီးအဲ့လိုမျိုးပြောရွှင်မရှိခဲ့ဘူးလေဒါညီမအတွက်ဒါ first time အတွေ့အကြုံပဲဗောနော်အဲ့လိုမျိုးကိုချစ်တဲ့သူเนี่ยကိုအရင်ချစ်တဲ့သူကအဲ့လိုမျိုးအတူတူရှိရတယ်နားလည်မှုပြနေတဲ့ယောက်ျားတောင်းနေကိုအဲ့လိုမျိုးအတူတူရှိရတာညီမတက်အရင်ပြောစရာကောင်းပါတယ်ပြီးတော့အခုသူเนี่ยအတူတူဒီလိုမျိုးနှင်းဟောင်းကုန်ပြီးနှစ်သိပ်ကူပြောင်းသွားတဲ့အချိန် moment လေးမှာအတူတူရှိရတာပြောစရာကောင်းဆုံးအချိန်တွေပါပဲရှင်ဟုတ်ဟုတ်လေအများကြီးกว่าတယ်ဘာလို့ဆိုဂျာမနီမှာဆို New Year Eve ကအမှန်ပြောတာဆိုတ냐ပဲကြားတယ်ဒါပေမဲ့လူတန်းအယူတော့တယ်လူတန်းပလက်ချွတ်နေတယ်ဆိုလူတန်းဆို9ရက်6ရက်လောက်ကဲနေတယ် Firework ပဲလုပ်တယ်အရက်ပဲတောက်တယ်လမ်းမှာဆို Happy New Year အချိန်မှာလမ်းထွက်တာအရင်အများများတယ်ဂျာမနီမှာနောက်ပြီးတော့ဟိုလေတော်တော်နားကြီးတယ်ဒီလားဆိုအရင်မငြိမ်းချမ်းတော့ဘူးဒီလားမြန်မာနိုင်ငံမှာအရင်ငြိမ်းချမ်းတယ်အရင်ဒီစေဝဲ like ဒီမပွဲရှိတော့မပွဲရှိတဲ့ AC7 တမဲဆိုလမ်းမှာ A A jam ပါတယ်လေ။ကျောင်းဒီမှာအဲ့လိုမဟုတ်ဘူး။ကျောင်းဒီမှာဇလူတန်းအယူသွားနေရတယ်။တောင်စကိုတန်းမှာကျွန်တော်ကဟိုလေ triple season အများကြီးရှိတယ်ဆိုတော့အခုရုပ်ရှင်ကငကထွက်တော့မယ်ကျွန်တော်ဟိုလေ TV series လေးရိုက်တော့မယ်ကျွန်တော် German series လေးရိုက်တော့မယ်နောက်ပြီးတော့ဟိုလေအခုကျွန်တော်German ရင်းချမှုတန်းနာနဲ့ပြန်ပေါင်းတာဆိုအိမ်မှာအများကြီးလုံးမယ်။နောက်တစ်ခုကဟိုလေ Germany ပြန်တော့မယ်ခဏပဲဆိုစီလင်းအများကြီးရှိတယ် but ကျွန်တော်စူးစမ်းမယ်ဆို2019တန်းမှာကျွန်တော်ဘိုးကျွန်တော်သွားခြင်းနဲ့လမ်းနဲ့ဘိုးကျွန်တော်ဆုံးဖြတ်ခြင်းနဲ့ဘာလို့ဆိုအခုလက်ရှိမှာကျွန်တော်အများကြီးလုပ်တယ် and ကျွန်တော်ဒီကြဆုံးဖြတ်တာမရဘူးဆိုဘာလို့ခြင်းလဲတခြင်းဆိုရေးဆုံးမလားယူခြင်းလဲရိုက်မလားဆရာပဲလုပ်ခြင်းလားဆို whatever နော်ဆို I try to find a little bit more way and ကျွန်တော်အားလုံးကို2019အတွက်အားလုံးစိတ်ချမ်းသာစေဘယ်လိုပြောမလဲစိတ်ချမ်းသာပါစေဘိုးအောင်မြင်ပါစေဘိုးဘိုးဟိုလေ you know like be happy love each other and to come mean it like အချင်းချင်းကိုမေတ္တာကိုပေးပေးပါနော်ဆိုကိုကိုအချင်းချင်းကိုမမုန်းမနဲ့အချင်းချင်းကိုချစ်ပေးပါအတူလိုအပ်ချက်ကူညီလေးတွေကိုပေးမယ်ပြီးညီမအလို့ညီမလို့ပဲဒါလောက်ပါပဲညီမတို့နှစ်ယောက်ရဲ့ relationship ကဆင်းပြတ်လိုက်လေးပဲဘာမှအဲ့လိုမျိုးကြီးဟိုဘယ်ပြောမလဲခက်ခဲတာတွေမရှိဘူးပေါ့နော်တကယ်လို့ခက်ခဲတွေကြုံလာရင်လည်းညီမတို့နှစ်ယောက်ကတောင်တောင်ညှိပြီးပြင်ရှင်းသွားမယ်အဲ့လိုလေးပါပဲရှင်ဟုတ်ဒါပေမဲ့ तू အားလို့ရှင်2019မှာ तू ဂျာမနီကနာခေါ်လိုက်မယ်နော်ဂျာမနီကိုလေပေါ်ပါမယ်မိပါမိပါတော့တော့မိတ်ဆက်ပေးရမယ်လေ2019အတွက်အားလုံးဘိုးစိတ်ချမ်းသာပါစေဘိုးအောင်မြင်ပါစေ and ညာလူအချင်းချင်းကိုချစ်ပါစေမမုန်းပါနဲ့ and စစ်မတိုင်းနဲ့စစ်တိုက်တာအလကားပဲလေ so love each other respect each other ညီမလေး2019မှာလူအားလုံးပေါ့နော်အရာအဆင်ပြေပါစေစွိုင်းလေးတွေ့ကြအောင်ပြေပါစေပို့ပြီးတော့တောင်းတဲ့ကြောက်ချစ်နိုင်ကြပါစေပေါ့တောင်းတဲ့ကြောက်ပို့ပြီးနားလည်မှုပေးနိုင်ကြပါစေโอเคဆက်ဆက်ရအဆင်ပြေပါစေပေါ့ thank you ပါ Thank you very much. Thank you very much. Happy New Year.